ကျွန်တော်ရဲ့အွန်လိုင်းကနေလေ့လာမယ့်စာအုပ်တို့ကိုထုတ်ဝေဖို့အစီအစဉ်ရှိပါတယ်အဲ့ဒါကတော့ e-book လို့ပြောရမလားဒီ Facebook ရဲ့ဒီ Messenger ကနေပြီးတော့ဟို Messenger ကနေပြီးဝင်လေ့လာလို့ရတဲ့အစီအစဉ်လေးတစ်ခုပေါ့နော်ဘယ်လိုလေ့လာမလဲဆိုလို့ရှိရင်အဲဒီစာလေ့လာခြင်းတဲ့သူကအကြောင်းသားအချက်လက်နဲ့အဲဒီစာအုပ် fees ကိုတွင်ပြီးရပြီး confirm ဖြစ်ပြီးဆိုတော့ကျွန်တော်ကအဲဒီ Facebook စာဖတ်သူရဲ့စာလေးလာမဲ့သူရဲ့ Facebook Messenger ကိုဒီ Messenger link လေးကိုပို့ပေးပါမယ်။ဒီ link ထဲမှာရှိတဲ့စာတွေဖတ်နိုင်ဖို့အတွက်ကစာဖတ်သူရဲ့ friend list ကိုကျွန်တော်က acquaintance မှာထားပေးရပါမယ်။တချို့ file တွေက public ဖြစ်ပေမဲ့တချို့ file တွေက public မဖြစ်ပါဘူး။အဲဆိုဘယ်လိုလေးလာမလဲဆိုရင်ကြပါမယ်။အရင်ဆုံးမိမိရဲ့ Messenger လေးကိုဒီလို link လေးတစ်ခုဝင်လာပါလိမ့်မယ်။ဆရာတင်ESP ebook ဆိုပြီးတော့အဲ့ဒါဖွင့်ကြည့်လိုက်ပါ။ဒီမှာ BSP ebook မှာ link တွေချထားပေးပါတယ်။နောက်ပိုင်းရှိပါတယ်။ BSP beverage knowledge နဲ့ operational ဘိုင်းမှာ beverage knowledge ကတော့ဒီဘာနဲ့ပတ်သက်တဲ့အရက်အကြောင်းနဲ့ပတ်သက်ပြီးတော့ရှင်းလင်းချက်တွေကိုအခြေခံအသေးစိတ်ကတစ်ချက်အကျေချေတာတစ်ချက်နှစ်ခုရှိပါတယ်။ကိုအနေနဲ့ခုမှ beginner ဆိုလို့ရှိရင် beginner နဲ့ပတ်သက်တာတွေပဲရွေးဖက်သွားပါ။ပြီးတော့မှစင်းတစ်ခုရောက်လာတော့မှနောက်ကြောင်းပြန်ပြီးတော့အကျေပြန်လေ့လာလို့ရပါတယ်။တကယ်လို့ကိုကမှတ်ယူအားကောင်းမယ်ဆိုလို့ရှိရင် beginner ရောဒီ advance ပေါ့နော်။ရှေ့ဆက်ဘာတနာကြီးလေ့လာမယ့်ဟာမျိုးကိုပြန်ယူလေ့လာလို့ရပါတယ်။ဘာ operation ဘိုင်းမှာကတော့ဒီကောက်တေးဖြော်တာဘာလို့ဘလို့ဟို open လုပ်မှာဘာလို့ဘလို့ပြိမှာဘာလို့ဘလို့တန်ရှင်းလုပ်မှာစာတိရှိတယ်မနော်အဲ့ဒါလေးရှင်းလင်းချက်လေးရှိပါတယ်ပြီးတော့ဘာ tools တွေဘယ်လိုသုံးရတယ်တခုချင်းကို link လေးနဲ့ရှင်းပြတယ်ကျွန်တော်ရဲ့ကိုယ်တိုင်အတန်သွင်းကိုယ်တိုင်ဗီဒီယိုရိုက်ဒါများပါဝင်တခြားဆရာများရဲ့ YouTube မှာတခြားဆရာများရဲ့ဗီဒီယို link လေးများကိုလည်းခြားထားပေးပါတယ်အဲ့တော့မတိရမရှိရလေရောအကုန်လုံးကိုဟို link များနဲ့ချိန်ထားပေးပါတယ်ဘယ်လိုလေ့လာလာမလဲဆိုရင်ဥမာကြည့်ပါ